จนนั้นเองก็รอจ้าจิ๋วลูกขอบาร์เด็กเนี่ยจนเอาสุรุษีท่านเองก็จะลักเกอร์อาตัศน์ชนนี่อายุเด็กก็จะลักเกอร์พี่ป่าเด็กเนี่ยเนาะจนเอาคุณเลสิท่านเองมาอยากสิเกอร์สุรุษีดาเซนี่สิเกอร์บาร์เด็กเนี่ยเนาะดาจนเอาอาตัศน์เองยูยูลีเนี่ยป้าเจ้าท่านเองมาจะลักเกอร์อะไรสุรุษีจนเอาเย่มีตาสุดีดาสาบุนี่เย่เอซิมบีมูดีจ้าจนเอาก็ดาบังก้ามาลาบิโดก็เนาะอลูลาลูกเฮาเบ้พี่ป่าเด็กเนี่ยเนาะจนเอาบังก้ามาลูกเฮาเบ้อลูกมาสุรุษีဖြစ်ပြီးတော့ဒီနေ့မှာ330ဒီရခဲ့ပါတယ်ခင်ဗျ330မှာဆိုလို့ရှိရင်เนาะကျွန်တော်ရခဲ့တဲ့လဆောင်မှာဆိုလို့ရှိရင်တလမှာဆိုလို့ရှိရင်12,000ဘတ်ဝင်ကြည့်ကြည့်ပိုင်ဆိုင်ခဲ့ပါတယ်ခင်ဗျ12,000ဆိုတဲ့เนาะကျွန်တော်အတွက်ဝင်ငွေကဆိုလို့ရှိရင်ကျွန်တော်ရဲ့မိသားစုစားဖို့နေရေးအတွက်เนาะအဆင်ပြေအောင်လုပ်နေပဲရှိပါတယ်ခင်ဗျဒါပေမဲ့ကျွန်တော်ပိုင်ဆိုင်ရှင်နဲ့ကျွန်တော်ရဲ့ညီမချင်းအိမ်မက်တွေအတွက်လုံးဝအကောင့်ထဲမဖော်နိုင်ခဲ့ပါဘူးခင်ဗျ။ဒီစားလုံးမှာကျွန်တော်ကျူးကျူးဆဆနဲ့လုပ်ကန်ခဲ့ပါတယ်ခင်ဗျ။ကျွန်တော်ကျူးဆခဲ့တာဆိုလို့ရှိရင်ကြည်ဒီတာကြာလာခဲ့ပေမဲ့ကျွန်တော်ရဲ့ဘဝမှာလုံးဝတိုးတက်ပြောင်းလဲလာစီဆိုတာလည်းမရှိခဲ့ပါဘူးခင်ဗျ။နော်အဲ့လိုမရှိတဲ့ဂျာလင်းကနေပြီးတော့မှဒါတနေ့မှာဆိုလို့ရှိရင်ကျွန်တော်တို့မမျှော်လင့်ထားတဲ့နော်ခွန်ပြနိုင်တဲ့ရောဂါဆိုတဲ့ကက်ဆူးကြီးရဆိုရင်ဒီကမ္ဘာလုံးဆိုင်ရာကူးစက်ပြန့်နေတာပဲဖြစ်ပါတယ်ခင်ဗျ။နော်အဲ့ဒီအချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဆက်ရုံအလုပ်သမားတွေရဲ့ဘဝမှာဆိုလို့ရှိရင်ဆက်ရုံတွေအပိတ်ခံရတယ်။နောက်လို့ရှိရင်ဆက်ရုံမှာရှိတဲ့နော်အလုပ်သမားတွေရဲ့လူကြီးတွေလည်းချောချတာကိုလည်းခံရပါတယ်ခင်ဗျ။အဲ့ဒီထဲမှာလည်းကျွန်တော်တယောက်လည်းအပါဝင်ပါပဲခင်ဗျ။အဲ့ဒီလိုအခက်အခဲတွေထဲကနေပြီးတော့မှကျွန်တော်ဘဝအတွက်ကံကောင်းဆုံးနည်းလို့လည်းပြောလို့ရပါတယ်ခင်ဗျ။အဲ့ဒီနေ့တနေ့မှာ Facebook ပေါ်ကနေပြီးတော့မှနော်ကျွန်တော်ရဲ့တင်ငယ်ချင်းကကျွန်တော်ကိုအခွင့်အလမ်းတစ်ခုလာပြီးတော့မျှဝေပေးခဲ့ပါတယ်ခင်ဗျ။အဲ့ဒီခွင့်အလမ်းကတော့ Slash Small လို့ခေါ်တဲ့ဒီခွင့်အလမ်းကိုကျွန်တော်ကိုယ်တိုင်သွားရောက်လေ့လာကြည့်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့ရဲ့မြန်မာပြည်သားတွေเนาะကျွန်တော်တို့မျိုးနေစာလက္ခဏာအလုံးနဲ့တွဲလုပ်သွားရင်းနဲ့တစ်ဖက်တစ်လမ်းကဝင်ဝင်တွေရှာသွားရင်းနဲ့เนาะအောင်မြင်သွားတဲ့เนาะခေါင်းဆောင်လီတာတွေဆိုလို့ရှိရင်လည်းအများကြီးပဲကျွန်တော်ကိုယ်တိုင်တွေ့ခဲ့ရပါတယ်ခင်ဗျ။အဲ့ဒီနေ့ကနေစပြီးတော့ကျွန်တော်ကိုယ်တိုင်ဆိုလို့ရှိရင်လည်းပေါ့เนาะဒါကျွန်တော်ရဲ့တင်စီယာမြင်စီယာကြားစီယာတွေနဲ့အတူတူတော့ကျွန်တော်တင်ယူလေ့လာပြီးတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ရဲ့မိသားစုတွေကျွန်တော်ရဲ့မိတ်ဆွေတင်ငယ်ချင်းတွေကိုကျွန်တော်အခွင့်အလမ်းနေပြန်လည်ပြီးတော့လက်စကန်မျှဝေပေးရင်းနဲ့ကျွန်တော်စူးစမ်းလာခဲ့တာဆိုလို့ရှိရင်အချိန်ကာလမှာဆိုလို့ရှိရင်တော့ဒါတစ်နှစ်ပြည့်ခဲ့ပါပြီခင်ဗျ။အခုလက်ရှိမှာဆိုလို့ရှိရင်လည်းဒါကျွန်တော်ကနေစာလက္ခဏာလုံးမှာလုတ်ဆရာမလို့တော့ပဲနဲ့ဆက်ဆက်မော်ကုမ္ပဏီမှာ Ruby ဆိုတဲ့ယာတူးနဲ့နော်တလမှာဆိုလို့ရှိရင်တသိန်းဘတ်ကိုပိုင်ဆိုင်ထားပြီးတော့ဒါအောင်မြင်တဲ့သူတယောက်လည်းဖြစ်နေပါပြီခင်ဗျာဒါကြောင့်ဒီဗီဒီယိုကိုကြည့်နေတဲ့နော်မိတ်ဆွေကလည်းကျွန်တော်အနေနဲ့နော်အကြံလေးတစ်ခုလောက်ပေးရှိမှာလဲကျွန်တော်တို့လူမျိုးမြန်မာနိုင်ငံသားတွေအတွက်နော်သူများနိုင်ငံမှာလာပြီးတော့အလုပ်လုပ်တဲ့တိုင်းတဲ့အခါမှာဆိုလို့ရှိရင်ကျွန်တော်တို့တစ်ဖက်တစ်လမ်းကနေပြီးတော့ဝီမူလီရရှိဖို့အတွက်အခွင့်အလမ်းတစ်ခုဆိုတာရှိပါတယ်အဲ့ဒီခွင့်အလမ်းကဒီဆက်ဆက်မော်ကုမ္ပဏီပဲဖြစ်တယ်ခင်ဗျာဘာကြောင့်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်လည်းနော်မိစားလက္ခဏာလို့တမပေါ်မှာလုတ်ခဲ့ရင်းနဲ့အခုလိုမျိုးတစ်ဖက်တစ်လမ်းကဝင်ဝင်တွေရှာသွားရင်းနဲ့အောင်မြင်မှုတွေပိုင်ဆိုင်ခွင့်ရအောင်ကြိုးစားလာခဲ့တာပဲဖြစ်တဲ့ဒါကြောင့်ကျွန်တော်တို့မှလုပ်နိုင်ခဲ့တယ်ဆိုရင်ဒီကမိသားစုတွေလည်းတော့လုပ်နိုင်မယ်ဆိုတာကိုကျွန်တော်အနေနဲ့ယုံကြည်ပါတယ်ခင်ဗျာနော်နောက်ပြီးလို့ရှိရင်ကျွန်တော်ကိုယ်တိုင်ဒီလိုမျိုးအခွင့်အလမ်းတွေကိုတွေးခဲ့တယ်လို့မျိုးဒီကမိသားစုဝင်ကြီးကိုမောင်းမှတဲ့အားလုံးကိုလည်းတွေးစိတ်ရှိပါတယ်ခင်ဗျာနော်ဒါကြောင့်ကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေပေးတဲ့နော်မိသားစုဝင်အယောက်ရှိစီတန်းကိုလည်းကျေးဇူးတင်ပါတယ်ခင်ဗျာ